Hello, အားလုံးမင်္ဂလာပါ။ပေါ်မချင်း channel လေးကနေကြိုဆိုပါရစေ။ဒါတော့ကျွန်တော်ဒီနေ့မှာဆိုလို့ရှိရင်တော့ဒါ Premier League ပွဲစဉ်26ရက်ပေါ့နော်။ဒါစနေနေ့မှာကစားမယ့်ပွဲစဉ်တွေထဲမှာဒါစောင့်ကြည့်ရမယ့်စိတ်ဝင်စားဖို့ကောင်းတဲ့ပွဲစဉ်အကြောင်းလေးတွေကိုကျွန်တော်ပြောသွားခြင်းနဲ့။နောက်ကျွန်တော်တို့ဒါပွဲစဉ်ကတော့ဒါတစ်ဖြည်းဖြည်းနဲ့26ကိုရောက်လာပြီပေါ့နော်။26ကိုရောက်လာပြီ။အဲ့ဒီတဲကမှကျွန်တော်တို့ဒါ19ရက်နေ့ပေါ့နော်။ဒါစနေနေ့မှာကစားမယ့်ပွဲစဉ်တွေရှိရဲ့။အဲ့ဒီတဲကကျွန်တော်အာဆင်နယ်နဲ့ Brentford ရဲ့ပွဲစဉ်Southampton နဲ့ Everton ရဲ့ပွဲစဉ်ပြီးလို့ရှင်တာပါเนาะ Crystal Palace နဲ့ Chelsea တင်ရဲ့ပွဲစဉ်ဆိုပြီးတော့ကျွန်တော်ဒီ3ပွဲလေးအကြောင်းပြောသွားခြင်းနဲ့Spurs နဲ့ Manchester City တင်ရဲ့ပွဲစဉ်ကဒါပွဲကြီးပွဲကောင်းဆိုတဲ့အခါကျတော့ကျွန်တော်ဗီဒီယိုတည်တဲ့လုပ်ပေးသွားမယ်ပေါ့เนาะနောက်နေ့ဗီဒီယိုတွေကတော့ဒါတင်းငွေနေဗီဒီယိုတွေကတော့ဒါမနေ့ဖြန်မှတင်ပေးသွားပါမယ်เนาะဆိုတော့ Okay ဒီထဲမှာခုနကပြောတဲ့ကျွန်တော်တို့ဒါ3ပွဲကိုကျွန်တော်ကြည့်လိုက်အောင်ဆိုတော့ပထမဆုံးပွဲကတော့ကျွန်တော်တို့ဒါ Arsenal နဲ့ Brentford တင်ရဲ့ပွဲပေါ့ဒီပွဲကကျွန်တော်တို့စနေနေ့ပေါ့เนาะည9:00နာရီပွဲမှာရှင်ပိုင်ကစားမယ် Arsenal တင်ရဲ့အိမ်ပွဲမှာရှင်ပိုင်ကစားမှာနော်အာဇီနေတဲ့အင်္ဂလိပ်မှာရှင်မိုင်ကစားမှာရှင်မိုင်ကစားမယ့်အချိန်မှာလက်ရှိချိန်ကြီးကကျွန်တော်တို့ကြည့်ရမယ်ဆိုလို့ရှင်တော့နော်ဒါအာဆင်နယ်ကတော့ဒါပရီးမီးယားလိမှာဆိုလို့ရှင်ဒါအဆင့်6မှာရှိနေတယ်ပေါ့နော်အဆင့်6မှာရှိနေတယ်အဲအဆင့်6မှာကိုမှအာဆင်နယ်က22ပွဲပဲကစားထား22ပွဲပဲကစားထားရသေးတယ်12ပွဲနိုင်ထားပြီးသွားပြီး3ပွဲတည်ကြပြီးတော့9ပွဲရှုံးပြီးသွားပြီးအဲ့ဒီ22ပွဲမှာတိုက်စစ်က34ကိုရတာတယ်ခန်းစစ်က25ကိုပေးထားရတယ်ပေါ့လက်ရှိမှာရမတ်က39မှတ်နဲ့အဆင့်4ကအတင်နဲ့သူတို့တွေပေါ့နော်ဒါ၄မှတ်လောက်กว่าနေတယ်ပေါ့ဆိုတော့အာဆင်နယ်တင်းရဲ့ဘက်ကတည်ရမလားဒါ top 4ဝင်မှုအတွက်သူတို့မှာအခွင့်အရေးကအကောင်းကြီးရှိတယ်ဘာလို့လဲဆိုတော့အများကြီးရှိတယ်ပေါ့နော်ဟောဘာလို့လဲဆိုတော့ဒါလက်ရှိ top 4ကိုရောက်နေတဲ့ United က25ပွဲကစားထားပြီးသားဒါပေမဲ့အာဆင်နယ်က22ပွဲပဲကစားထားသေးတယ်ဆိုတော့သူတို့မှာ3ပွဲကျန်သေးတယ်နော်3ပွဲကျန်သေးတဲ့အချိန်မှာအဲ့ဒီ3ပွဲဒါရလက်ရမှတ်ကောင်းကောင်းယူနိုင်ခဲ့ပြီဆိုရင်သူတို့က top 4ကိုအေးအေးဆေးဆေးတက်တယ်နော်လောလောဆယ်အချိန်ကြီးရဆိုတဲ့အခါကျတော့အာဆင်နယ်တင်းရဲ့ဘက်ကလည်းလက်ရှိမှာသူတို့ရှားတဲ့အခွင့်အရေးတွေကိုရအောင်အသုံးချနိုင်မှရတော့မယ်ဒီကနေ့ကတော့သူတို့ဒါ Chelsea နဲ့သူတို့ရဲ့ပွဲစဉ်ကိုပေါ့နော်ဒါ Chelsea ကကလပ်ဘောကက်ဒါပေါ့နော်ဒါပွဲစဉ်တွေရှိတယ်ဆိုတဲ့ကကြတော့အဲ့ဒီပွဲစဉ်ကိုသူတို့ရွှေ့ထားခဲ့ရတယ်ဆိုတော့လက်ရှိဒီမှာ Chelsea ကအမ Arsenal ကအနားရခဲ့တယ်ပေါ့ဆိုတော့လက်ရှိပြန်ကစားမယ့်အချိန်မှာသူတို့နော် Brentford နဲ့တွေ့ရမယ်ဒီ Brentford နဲ့တွေ့ရမယ့်အချိန်မှာ Arsenal ဘယ်လိုပြင်ဆင်လာမလဲတေချာဘောက်ကတော့ Arsenal တင်းနေနဲ့ပေါ့နော်ဒါမဖြစ်မနေဆိုပြီးတော့အမှတ်ကသူတို့ရအောင်ကျူးပန်းတော့မှာနော်သူတို့တခြားအသင်းတွေကလည်းပေါ့နော်ဒါဟိုတူတူနဲ့တန်းတူပဲအာမနော်ဒါစပါတို့ဘာတို့ဆိုလို့ရှိရင်လည်းရမှတ်တွေပဲရတော့အာဝက်ဆန်တို့ဆိုလို့ရှိရင်လည်းတကယ်ယူရမယ့်အချိန်မှာရဖို့ယုံကြည်နေရတယ်ဆိုတော့သူတို့ရဲ့ပြိုင်ဘက်တွေတော်ဖူးဝင်မှုတွေပြိုင်ဘက်တွေထဲမှာအာဆင်နယ်ကနော်ပေါ့ရလက်ကောင်းမှုတွေအခြေအနေတော်လေးကောင်းနေတယ်ဘာလို့လဲဆိုတော့သူတို့က3ပွဲညော့ထားကစားထားသေးတယ်ဆိုတော့အဲ့ဒီညော့ထားတဲ့3ပွဲဒါအမှတ်အပြည့်ယူနိုင်ခဲ့တယ်ဆိုလို့ရှိရင်သူတို့ကနော်ဒါတော်ဖူးကိုတတရရတက်နိုင်တယ်ဆိုတော့အာဆင်နယ်တင်းရဲ့ဘက်ကဒီအခွင့်အရေးကိုသူတို့ရအကောင်းဆုံးတော့ချနိုင်မလားကျွန်တော်ကြည့်ရမှာပဲเนาะဒါပေမဲ့သူတို့ ਨੇ ကစားမယ့်တင်ကကျွန်တော်လက်ရှိမှာ Brentford ဖြစ်တယ်ပေါ့ Brentford ကလက်ရှိမှာအဆင့်14မှာရှိနေတယ်เนาะအဆင့်14မှာရှိနေတယ်အဆင့်14မှာမှာ25ပွဲကစားပြီးသွားပြီ25ပွဲကစားပြီးသွားပြီ6ပွဲနိုင်6ပွဲတည်6ပွဲနိုင်ပေါ့เนาะ6ပွဲနိုင်6ပွဲတည်73ပွဲတည်ရှုံးထားတယ်အဲ့ဒီ25ပွဲမှာတိုက်စစ်ကတော့ဒါ26ကိုပဲရထားသေးတယ်ခန်းစစ်ကဂိုးပေါင်း40တည်ပေးထားပြီဆိုတော့ဟိုဘောနောဂုသမားအဖြစ်သူတိရမလားဒဏ်ရာရတာရောပြီးလို့ချင်းဘောနောကလတ်တင်းရဲ့တချို့ကစားမားတွေတော်တော်များများဒဏ်ရာပြဿနာကြောင့်မပါနိုင်တာတွေရောကြောင့်ဟိုလက်ရှိမှာယာတီဆာအလောက်ကတော့ Brentford ရဲ့ဘက်ကဘာမှဆွမ်းဆောင်နိုင်ခြင်းမရှိတော့ဘူးတော့သူတို့အနေနဲ့ဒါနီးပြဖြစ်တဲ့ Thomas Frank ရဲ့ဘောနောဒါနီးစနစ်တွေမှာအဝင်ခွင့်ကျဖြစ်ကောင်းဖြစ်နေနိုင်မယ်ရလက်ကောင်းအောင်ဆွမ်းဆောင်မှုတွေသူတို့မှာ performance အပြည့်ပြာကောင်းပြနေနိုင်မယ်ဒါပေမဲ့သူတို့ကလတ်တင်းမှာ amenagation ကစားလိုက်တဲ့အခါမှာနေရာအတိအကျမှာသူတို့အားနည်းချက်တွေရှိသေးတယ်နောက်ကျတော့လက်သားအပြင်ဘောနောသူတို့ရဲ့ဘက်ကလည်းဟို top ဘယ်လိုလဲဆိုတော့ဒါဟိုဘလိုလဲသူတို့လက်ရှိလောတင်မှာဆိုလို့ရှိရင်ပေါ့နော်ဒါဗာလေ relegation zone ကနေပြီးတော့လွတ်အောင်ကျူးပန်းနေရတယ်အမှန်တမ်းပြောမယ်ဆိုလို့ကျွန်တော်လက်မှာအဆင့်14ဆိုတဲ့အခါကျတော့ဒါအဆင့်16ကအတင်းတွေကတော်တော်လေးအမှတ်ကွာတွေပါလောတင်မှာပေါ့နော် Brentford က24မဲရထားတယ်အဲ့25ပဲကစားပြီးသွားပြီဒါအဆင့်16ကပေါ့နော်ဒါ Norwich ကကျတော့ဒါ18မဲရထားတယ်ဆိုတော့သူတို့နဲ့တော့ကွာတယ်သို့တော်လည်းပဲသူတို့အနေနဲ့မဖြစ်ဖြစ်နေသူတို့အနေနဲ့ဒါရတဲ့ရတဲ့များအမှတ်တွေကိုလည်းဒါရအောင်ကျူးပန်းမိုးတဲ့အချိန်မှာအာဆင်နယ်နဲ့တွေ့တဲ့အခါမှာသူတို့ဘလူရလက်ကောင်ကြီးရယူနိုင်လာလေပေါ့လက်ရှိမှာအာဆင်နယ်တင်းရဲ့ဘက်ကတော့ပေါ့နော်ဒီနေ့ပွဲဒီမှာရလက်ကောင်မှုတွေကျူးပန်းလာမယ်အာဆင်နယ်တင်းရဲ့ဘက်ကလည်းဒါပေါ့နော်သူတို့လက်ရှိမှာအိမ်ဝင်လေးကစားမယ်ဆိုတော့အခါကျတော့ Brentford ရဲ့ဘက်ကဒုက္ခရအောင်ကစားနိုင်မယ်ဆိုပေမယ့်အာဆင်နယ်ကိုအနိုင်ယူနိုင်ဖို့တော့ခရင်ပါလိမ့်မယ်အာဆင်နယ်တင်းရဲ့ဘက်ကလည်းခုနကပြောလိုပဲကျွန်တော်တို့လက်ရှိချိန်မှာရနိုင်နေများအမှတ်တွေကိုယူရတော့မယ်။ဘာလို့လဲဆိုတော့ဒီမားတွေကအထက်ထက်နဲ့သွားကုညာတို့သူတို့ကိုမှီဖို့လေအမှတ်တွေကနီးလာပြီဆိုတော့အာဆင်နယ်ကဒီနေ့ပွဲစဉ်မှာနိုင်မရမယ်။ဆိုတော့ဒီနေ့မှာအာဆင်နယ်တင်းရဲ့ဘက်မှာလည်းပဲကျွန်တော်ကတော့ပြင်မလာတော့ဆို 1-0 တမို့ 2-1 လောက်နေတော့ဒါ Brentford ကိုနိုင်သွားလိမ့်မယ်လို့ကျွန်တော်တို့ထင်တယ်။ Brentford ရဲ့ဘက်ကအာဆင်နယ်စီကနေအမှတ်ယူနိုင်မှုကတော့တော်တော်လေးခဲယဉ်ပါပါနော်။ဆိုတော့ Okay ဒါကတပွဲနောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့တပွဲက Southampton နဲ့ Everton ပဲ။မှန်တယ်ဒီပွဲစဉ်ကကျွန်တော်တို့ဘယ်လိုပြောရမလဲဆိုတော့ဟိုဘောနောဒါအတင်းအလဲလက်အတင်းနှစ်တင်းဆိုပြီးမြဲတကယ်ကိုစိတ်ဝင်စားဖို့ကောင်းတဲ့ပွဲစဉ်เนาะဒါ West Ham နဲ့ Newcastle ရဲ့ပွဲစဉ်ကလည်းစိတ်ဝင်စားဖို့တော့ကောင်းတယ်ဒါပေမဲ့လက်ရှိမှာ
နော်ဒီလိုကျွန်တော်ကတော့ဒီပွဲကတော့နော်ဒါဆောက်တဲ့နေ့ဘွဲတော့စိတ်ဝင်စားဖို့ကောင်းပြီတော့မထင်ဘူးပြီးချင်း Brighton နဲ့ Burnley ဘွဲကိုလည်းခြံခဲ့လိုက်တယ်။ Liverpool နဲ့ Norwich ဆိုလို့ချင်းကျွန်တော်တို့ဒါပြောစရာတော့မလိုဘူးပေါ့နော်ဒါ AB လာနဲ့ဝက်ဖို့ဆိုလို့ချင်းလည်းပဲအများကြီးထူးခြားတာမဟုတ်ဘူးဆိုတဲ့ခါကျတော့ဒါ Everton နဲ့ဆောက်တဲ့ဘွဲကိုပဲကျွန်တော်ကြည့်ရအောင်။နောက်ကျတော့လက်ရှိမှာ Southampton ကတော့ကျွန်တော်တို့သိတဲ့အတိုင်းပဲလက်ရှိဒီယာဒီမှာသူတို့ရဲ့နှီးစင်နေတဲ့မှာအများကြီးကောင်းအောင်ကစားထားနိုင်တယ်လို့အသင်းကြီးတွေကလည်းအမြဲတမ်းတရားစီလုံးနီးပါးဒုက္ခပေးထားတဲ့အသင်းဖြစ်တယ်။ဆိုတဲ့ခါကျတော့ Southampton ကဒီနေ့ပွဲစဉ်မှာလည်းဒါ Everton ဟာသူတို့ကိုအခက်ခဲရှိအောင်လှုပ်လာနိုင်မယ့်အသင်းမှန်ပြီးမဲ့ဆောက်တန်တဲ့ရဲ့ဘက်ကလည်းအဗာဒန်ကိုအနိုင်ယူနိုင်စွမ်းရှိနေတယ်။နောက်တစ်ခါလက်ရှိမှာဆောက်တန်ကတော့ဒါအဆင့်10နေရာမှာရှိနေတယ်။24ပွဲကစားထားတယ်6ပွဲနိုင်11ပွဲတည်ကြပြီးတော့9ပွဲပဲရှုံးထားသေးတယ်။တရားစီမှာ9ပွဲပဲရှုံးထားသေးတယ်ဆိုတာကတော့တော်တော်တော့ကောင်းတဲ့အခြေအနေလို့ကျွန်တော်တို့ပြောလို့ရတယ်ပေါ့နော်။ဒါအသင်းလည်းအလေးလေးအသင်းတစ်ခုအနေနဲ့အဲ့ဒီ24ပွဲမှာလည်းတိုက်စစ်က6ပေါင်း30ရလာတယ်။ခံစစ်ကတော့ဒါ39ဂိုးထိပေးထားရတယ်။ဂျန်နီဘတ်စတက်ကတို့ဘာလို့နော်ဒီကစားမတွေကိုလက်လွတ်ပြီးတဲ့အချိန်မှာဆောက်တန်တဲ့အသင်းရဲ့ဘက်ကကစားပုံတော်တော်ကောင်းပေမဲ့လည်းတကယ်တကယ်အသင်းနဲ့ရှင်ကစားတဲ့အခါမှာခံစစ်ကနော်သူတို့ဒီနေ့ဒါဂိုးထိရောပြီးနေရစေပေါ့။ဆိုတော့ Everton နဲ့တင်းနဲ့ရှင်မြဲအခါမှာလည်း Everton ဘက်ကတည်တယ်မလား Richard Lee San တို့လူကစားမတွေ AVB တို့လူကစားမတွေအမှုကစားမတွေရှိနေသေးတယ်ဆိုတဲ့အခါကျတော့ဆောက်တန်တဲ့ရဲ့ခံစစ်ကဒါတနည်းတစ်ပုံနဲ့တော့ဒါဂိုးကတော့ပြန်ပေးရအောင်မယ်နေထားမှာရှိတယ်။နော်သူတို့ရဲ့ဘက်ကကစားပုံ performance တွေကောင်းနေပွဲပြီးတဲ့အခါမှာရလက်တွေကောင်းအောင်ကျူးပန်းနိုင်နေဆိုပြီးအတိုင်းအတာတစ်ခုရသူတို့ကဂိုးတွေပြန်ပေးနေရသေးဆိုတော့ Everton ရဲ့ဘက်ကလည်းဒါကိုအခွင့်အောက်ယူလာနိုင်မလားလဲကျွန်တော်တို့ကြည့်ရမယ်။နောက်ဆိုတော့ Everton ကိုကျွန်တော်တို့ကြည့်မယ်ဆိုရင်လက်ရှိဒီယာဒီမှာအဆင့်16မှာရှိနေတယ်။အဆင့်16မှာရှိနေတယ်။22ပွဲကစားထားတယ်6ပွဲနိုင်ပြီးတော့4ပွဲတည်ကြပြီးတော့12ပွဲထိရှုံးထားတယ်။နော်22ပွဲမှာလည်းတိုက်စစ်က28ဂိုးပဲရထားပြီးမဲ့ခံစစ်က38ဂိုးထိပြီးထားရတယ်။ Everton ဟာဒီယာဒီမှာတော်တော်လေးကိုတိုင်ပတ်နေတယ်လို့ကျွန်တော်တို့ပြောလို့ရတယ်ဗနော်။ Rafael Benitez ကိုသူတို့ခန့်အပ်ခဲ့ပြီးမဲ့ဘလို့မှအဆင်မပြေတဲ့အခါမှာဒါ Fran Lambert နဲ့ပြောင်းလဲအစားထိုးခဲ့ရတယ်။ဇန်နဝါရီပြောင်းရှုမှာလည်းဗနော်ဒါပေါ့အင်္ဂါကစားမတစ်ချို့လို့လည်းခေါ်ထားတယ်လို့ Delhi Eagles ကစားမတစ်ချို့ကိုလည်းရအောင်ခေါ်ထားသေးတယ်။ဆိုတဲ့အခါကျတော့ Everton ရဲ့ဘက်ကအဖက်ဘက်ကကြည့်တယ်မလားနော်အားပြည့်မှုတွေရှိနေလို့ဒါနီးပြားဖြစ်တဲ့သူကလည်း Fran Lambert ဆိုတဲ့ခါကျတော့သူတို့အနေနဲ့ဒါဘောနောဒါဆောက်တန်တန်ကိုဘယ်လိုမျိုးရလက်တီထွက်ပေါ်လာအောင်ဆွမ်းဆောင်နိုင်မလဲပေါ့ကျွန်တော်ကတော့ဟို Everton တင်းရဲ့ဘက်ကနီးပြားဖြစ်တဲ့ Fran Lambert ရဲ့လက်အောက်မှာကစားမှုကောင်းလာတယ်ဆိုပေမဲ့ပေါ့နော်ဟို Fran Lambert ရဲ့ကစားခွက်ထဲမှာကစားမားတွေအနေနဲ့100%ဟိုဘယ်လိုပြောလဲဆိုတော့ဒါအံဝင်ခွင့်ကြားဖြစ်ဖို့ကတော့တော်တော်လေးကိုခိန်းလေဦးမယ်ထင်တယ်ဆိုတော့နောက်ဆုံးမှာပေါ့နော်ဒါနှစ်ပတ်သင်းလုံးကတော့ဒါဂိုးတွေပါတယ်ရာကောင်းရနေတယ်ဆိုတော့ကျွန်တော်ကတော့တော့တိတယ်မလားဒီနေ့ပွဲစဉ်မှာ1 2သုံးဖို့2 2လောက်ကိုကျသွားနိုင်မယ်လို့ထင်နေပြနော်ဒါအဲ့လိုမဟုတ်ဘူးဆိုလို့ကျွန်တော်အနိုင်ရလဲရမယ်ဆိုလို့ရှိရင်လည်းဒါကျွန်တော်နေတာကျွန်တော်ကတော့ဒါဆောက်တန်တယ်မဲပေါ့နော်ဒါ1 0လောက်နေတော့နိုင်သွားနိုင်မယ်လို့ကျွန်တော်ထင်တယ်။ Okay ဆိုတော့ဒါကတပွဲနောက်ထပ်တပွဲကကျွန်တော်တို့ဒါ Crystal Palace နဲ့ Chelsea ပေါ့ဒီပွဲကကျွန်တော်ဒါဆောက်တန်တဲ့နေ့တစ်ချိန်နှင်းမှာပဲကစားမယ်9နိုင်ခွင့်မှာပဲရှင်မင်းကစားမှာနော် Crystal Palace တင်ရင်အိမ်ခွင့်မှာရှင်မင်းကစားရမယ် Crystal Palace တင်ရင်အိမ်ခွင့်မှာရှင်မင်းကစားမယ် Chelsea ကတော့ဒါ Club Brugge သွားကစားပြီးတဲ့အချိန်မှာသူတို့အနေနဲ့ပေါ့နော်ဒါတော်တော်လေးကိုရဘယ်လိုပြောမလဲဆိုတော့ဒါဟိုကစားမတွေအနေနဲ့ဗျာတည်တယ်မလားစိတ်ပိုင်းဆိုင်ရာတွေမှာတော့ဒါစိတ်တိုင်းပိုင်းဆိုင်ရာတွေမှာတော့တော်တော်လေးကိုအဆင်ပြေနေမှာပဲမဖလားတစ်လုံးတစ်လုံးလေးမှာရထားတယ်ဗျာအဲ့ဒါပြီးလို့ရှိရင်သူတို့တွေ့ရမဲ့အတင်းကလည်းဒါဘယ်လိုလဲ Crystal Palace လို့ Club အသင်းမျိုးဆိုတဲ့အခါကျတော့မှန်တယ်ပြောမယ်ဆိုလို့ရှိရင်တော့ဒါ Chelsea အတွက်တော့အများကြီးပြဿနာမရှိဘူးလို့ကျွန်တော်တို့ပြောလို့ရတယ်နောက်ကျတော့အများကြီးပြဿနာမရှိဘူးလို့ကျွန်တော်ပြောလို့ရတယ်အဲဒါပေမဲ့ဟို Patrick Vieira ရဲ့လက်ထက်မှာသူ့ကိုဘယ်တော့ဒါ9တောင်မှ9ပြက်မနိုင်အောင်လို့ဆွမ်းဆောင်ပေးထားတဲ့ကျွန်တော်အနေနဲ့ပွဲစဉ်ကြီးဒါ Crystal Palace မှာအများကြီးတွေ့ခဲ့ရဘူးတဲ့ဆိုတော့ဒီနေ့ပွဲစဉ်မှာရော Crystal Palace က Chelsea ကိုအဲ့ဒီလိုမျိုးပြီးကူနေအောင်နော်သူတို့ညတာဆွမ်းဆောင်နိုင်တာမလားကျွန်တော်ကြည့်ရမယ်နော် Chelsea ကအဆင့်3မှာရှိနေတယ်24ပွဲပဲကစားထားသေးတယ်73ပွဲနိုင်ပြီးသွားပြီ10ပွဲတည်ကြပြီးတော့3ပွဲရှုံးထားတယ်3ပွဲရှုံးထားတယ်အဲ့ဒီ24ပွဲမှာလည်းတိုက်စစ်က48ဂိုးထိကျွန်တော်တို့ရထားတယ်ခံစစ်ကကျတော့18ဂိုးထိပြန်ပေးထားရတယ်ဆိုတော့ဒါဟာထိတ်ဆုံး3သင်းနဲ့မှာဆိုလို့ကျွန်တော်နော်ဒါဟိုဘာလဲရာဂူးလဲကျွန်တော်တို့ဒီနေ့တော်တော်လေးနည်းတယ်လို့ခံစစ်ကလည်းဒါ18ဂိုးဆိုတော့မန်ချက်လဘာဦးသင်းနဲ့တကူးပဲပို့ပြီးတော့ညော့တယ်ပြောချင်တာကကျွန်တော်ချယ်ဆီဘက်ကပြီးကူတွေများနေတယ်ဆိုပေမဲ့လည်းလက်ရှိအတန်းအရာတစ်ခုတည်းတော့ကျွန်တော်တော်တော်လေးကောင်းနေလို့ကျွန်တော်ပြောရမယ်နော်ဒါ top 4 3ထဲမှာဆိုလို့ရှိရင်တော့ပေါ့နော်ဆိုတော့ဆိုတော့ခါကျတော့လက်ရှိတော့ဒီမှာချယ်ဆီရဲ့ဘက်ကလည်းဒီနေ့ပွဲတင်မှာနိုင်ဖို့လိုတယ်ဘာလို့လဲဆိုတော့သူတို့ကကလပ်ဘောကလည်းရထားသူပြီးကြတဲ့နေ့ကလည်းဒါအတန်းအရာတစ်ခုတည်းရကစားမားတွေနေနေပေါ့နော်ဒါအဆင်ပြေပြေဖြစ်လာတဲ့နီးပြားဖြစ်တဲ့တော့မဲ့တူချယ်နေနေလည်းဒါလူကာကူကူလည်းပေါ့နော်ဒါခိုးတွေတွင်းနိုင်မှုတဲ့နီးစနစ်တွေကိုပြန်အဝင်ခွင့်ကြားပြန်အောင်လှုပ်ထားနေတဲ့အခြေအနေမျိုးတွေမှာနော်ဒါလူကာကူကအားကိုးနိုင်မလားဒါအပြင်ဒီနေ့ပွဲစဉ်မှာရသူတို့ရလကောင်ရအောင်ဘယ်လောက်ဒီဆွမ်းဆောင်နိုင်မလဲဆိုတာကျွန်တော်ကြည့်ရမယ်နော်ဒါအဝေးခွင်းမှာဆိုတော့ Crystal Palace တင်ကတော့နောက်လက်ရှိမှာအဆင့်7မှာရှိနေတယ်24ပွဲကစားထားပြီလားဗျာ9ပွဲနိုင်ပြီးတော့သူတို့တွေဒါ11ပွဲထိတည်ကြထားတယ်10ပွဲပဲရှုံးထားသေးတယ်တည်ပွဲတွေတော်တော်ကိုများတဲ့အနေထားပါ Palace တွေကတော့နော်ဆိုတော့အဲ့ဒီ24ပွဲမှာလည်းတိုက်စစ်က32ဂိုးပဲရထားတယ်ဗျာနော်ခံစစ်ကကျတော့35ဂိုးပြီးထားတယ်အကယ်တမ်းပြောလို့ရှိရင်တော့လက်ရှိ Crystal Palace အသင်းကကစားရတော်တော်ခက်တဲ့အသင်းဒါပေမဲ့ Chelsea နဲ့တွားပြီးတော့ကစားတဲ့အခါမှာသူတို့အတွက်အများကြီးရလက်ကောင်းမှုတော့ကျန်လိမ့်မယ်လို့ကျွန်တော်မထင်ဘူး
Belia Bamagano, Inguimale Latin Zame, the Patri Bira letter my chili de Adinipi, Adin Ladia Jari Majoro, that premium tire be me. Chesina Shine Kama through, you know, through a dinner, the Kudu Luachi, Nyai Chenidire. Chesiba Maga, Dicey Matru, Jelebe, Option in Yare, Kanzi Matru, Jelebe, to get 20 Samari Shide. Time in Bigger Jabanga Madru, the club, Oga Yatari, Sure Kadro, not in a wedding would do Nina, and now you would wear the city by Sanya, a few washing you with Rajan Ru, no, Timini Dilu Yare. Sure Kadro, let's see Ludema, Chesia Baga, Wigumatua, Kazaya, ma, man be made. Luto Boni that man game, Dicey Zamari, the Aquini go, don't turn and game, you know. Pelis go, Wiguma, 1-3 loud, you know, 9 Wale, Umirichano Tine. နောက်ဆုံးကတော့လက်ရှိမှာချက်ကြီးပြင်းရဲ့ပတ်မှာပဲ9ဝဲကတော့ဒါဂျာနုံတော်မြန်မာရှိနေပါတယ်ဆိုတော့ဒါကတော့ပရီးမီယာလိဂ်ပွဲစဉ်20ချောင်းအဖြစ်ကစားကြတဲ့ပွဲစဉ်ဒီမှာစနေနေ့မှာကစားကြတဲ့ပွဲစဉ်ဒီပေါ်နော်ဆိုတော့ဒီနေ့မှာဆိုလို့ရှိရင်ရောညိုရိုနေနဲ့ဘလူးရဲ့လက်တွေထွက်ပေါ်လာမယ်လို့ထင်တယ်ကိုမန်ဒီမှာဝယ်မှာချက်ပြီးသွားကြွေးကြုံညွှန်နေပါတယ်ဆိုတော့က